အောင်လေးကိုလည်းသတင်းကောင်းပါချင်ပါရှင်ဒါပြင်နောက်ထပ်အကြောင်းအရာဆိုရင်တော့ဒေသရှင်အောင်ထက်ရဲ့ပြိုင်ပွဲဝင်တချင်များအခွေကိုဝယ်ယူရနိုင်မယ့်နေရာရည်နဲ့ပတ်သက်ပြီးတော့ပြပြပေးချင်ပါတယ်အောင်ထက်ရဲ့ပြိုင်ပွဲဝင်တချင်များဒီဗီဒီယိုဆိုရင်တော့2005ဒီဇင်ဘာလ9ရက်နေ့ကစပြီးတော့ဝယ်ယူနိုင်မယ့်နေရာအရာဆိုရင်တော့4TV showroom လေးစာအတိအကျနေနဲ့ပြပြပေးချင်ပါတယ်ဒါရရောဟန်တာရီအဝိ
a full TV show တိုင်းပင်အခန့်တင်မြင်ရတဲ့ပုံမတိုက်ခန်းလိုင်းမြလမ်းမှာရှိတယ်။အင်းစိန်ဖို့တီဗီရှိုးရူးမှာလည်းဝယ်ယူနိုင်မှာဖြစ်ပါတယ်။နောက်တစ်နေရာရာဆိုရင်တော့အမှတ်3400နှစ်မဟာဗန္ဓုလလန်36လနဲ့လန်46ကျောင်းတဒါဖို့တီဗီရှိုးရူးနေ။အမှတ်နေရာ68မလွာကုန်းထီကျွဲကယင်ကြီးတဲ့တိုက်ခန်းတောင်ဖက်ချမ်းကျောင်းမှာရှိတယ်။တောင်မွေးရဲ့ဖို့တီဗီရှိုးရူးနေမှာဆိုရင်3000ကျွဲတီဗီဒီအခွေကိုငွေကျပ်
Jesus, Jesus, Jesus.